အခုကျွန်တော်ပြောပြသွားမယ့်အပိုင်းကဒါနေရောင်ရတဲ့အခါမှာကျွန်တော်တို့လိုချင်တဲ့လျှပ်စစ်ဆွဲအင်ကိုပြောင်းလဲထုတ်လုပ်ပေးတဲ့ဒီဆိုလာဆဲတစ်ခုမှာအဓိက main item နေနဲ့ပါဝင်နေတဲ့ silicon material ကိုဘလိုအဆင့်ဆင့်ထုတ်လုပ်ခဲ့သလဲဆိုတဲ့အပိုင်းနဲ့ပတ်သက်ပြီးတော့ဆက်ပြောပါမှာเนาะအဲ့တော့ဒီ silicon material ကိုရဖို့အတွက်ကျွန်တော်က quartz ဆိုတဲ့ဟိုလာ crystal ပုံဆောင်ခဲလေးရနေပြီးတော့မှတန့်စင်ပြီးတော့ထုတ်လုပ်ထားတာဖြစ်ပါတယ်အဲ့တော့ဒီ quartz ထဲမှာဘာပါနေလဲဆိုတော့ silicon ရယ် oxygen ရယ်ဆိုပြီးတော့ပေါင်းဆက်ပြီးတော့ပါဝင်နေတယ် အဲ့တော့ဒီ क्व တ်ဆိုတာကလည်းပြောရရင်ကြောက်ခဲလေးပေါ့နော်ခရစ်စတယ်ပုံဆောင်ခဲကြောက်ခဲလေးပဲပြောပါတော့အဲ့ကြောက်ခဲထဲမှာဗာမလုံးခုနကပြောတယ်ဆီလီကွန်နဲ့အောက်ဆီဂျင်တွေကပေါင်းဆက်ပြီးတော့ပွားဝင်နေတာအဲ့တော့ဒီပုံဆောင်ခဲကြောက်ခဲလေးကနေကျွန်တော်လေ့ကျင့်တာကဆီလီကွန်ဆိုတဲ့ component item ကိုပဲကျွန်တော်ကလေ့ကျင့်တာအောက်ဆီဂျင်ကိုကျွန်တော်မလေ့ကျင့်ဘူး ပါတော့အောက်ဆီဂျင်ကိုဖယ်မှလည်းကိုလိုဂျင်နဲ့ဆီလီကွန်ကိုရမှာပေါ့နော်အဲ့တော့ဒီကြောက်ခဲထဲမှာပါနေတဲ့အောက်ဆီဂျင်ကိုဖယ်ရတာကလည်းဟုတ်လားဆန်ထဲမှာရောနေတဲ့ကြွက်ကြီးကိုဖယ်တဲ့လောက်မရိုးရှင်းဘူးပေါ့နော်မမြင်တာဘူးချက်ချက်ကောက်ဖယ်လိုက်လို့မရဘူးနော်အဲ့တော့ဒီကြောက်ခဲထဲမှာပါနေတဲ့အောက်ဆီဂျင်ကိုဖယ်ဖို့ကဥပမာပြောရရင်ကျွန်တော်တို့တံမြက်စည်းကိုအရေးဖြော်ပြီးတော့ဟုတ်လားဒကြမ်းနဲ့ရောပြီးတော့တောက်တဲ့ပုံစံပဲပေါ့နော်တံမြက်စည်းအလုံးလိုက်ကြီးကျွန်တော်အနေနဲ့ကိုက်ပြီးတော့ စားလို့မရဘူး။ဘာလို့လဲဆိုတော့တံမြာသီးရဲ့အချဉ်ဓာတ်ကိုကျွန်တော်အနေနဲ့လက်မခံနိုင်ဘူး။အဲ့တော့တံမြာသီးကိုဘာလုပ်ရလဲဆိုတော့ပရမအောင်အည်ဖြိုရတယ်။အည်ဖြိုရတယ်ဆိုတာတံမြာသီးကိုခွဲမယ်။အည်ညှစ်မယ်။အဲ့ဒီအည်ညှစ်တဲ့ညှစ်ပြီးတော့မှဒီညှစ်လိုက်တဲ့အည်ကိုကျွန်တော်အတီးချားနောက်ထပ်ကက်မီကယ်တပောင်းတစ်ခုပေါ့နော်။ကက်မီကယ် reaction လုပ်နိုင်မဲ့တကူကိုထည့်ပြီးတော့ရောနှောပြီးတော့ mix လုပ်လိုက်ပါ။အဲ့တော့ဘာထည့်မလဲဆိုတော့တံမြာသီးကိုညှစ်မယ်။ရေထည့်မယ်။ပြီးရင်တကြားထည့်မယ်။ဒါဆိုရင်ကျွန်တော်လိုချင်တဲ့ဟောလာ ဒီတက်မြာရည်တစ်ခွက်ကိုရมาบ่เนาะအဲ့တော့ပြောချက်တာကျွန်တော်ကဒီတက်မြာရည်ကိုအလုံးလိုက်ကြီးဟိုလာထားပြီးတော့มาကျွန်တော်လိုချင်တဲ့တက်မြာရည်တောက်ချင်နေလို့လဲမရဘူးနောက်တစ်ခုကဒီတက်မြာရည်ကိုရတဲ့အခါမှာလဲကျွန်တော်လိုချင်တာဒီလောက်ချင်တဲ့တက်မြာရည်မဟုတ်ဘူးအဲ့ဒီလိုချင်တဲ့ပမာဏတခုလိုချင်တဲ့အရာရဖို့အတွက် chemical reaction นี่ကျွန်တော်တို့လုပ်ပြီးတော့มาပြုတ်ပြင်ပြောင်းလဲပြီးတော့มาဒါတုံးဆွဲကြတာကိုကျွန်တော်ကပြောချက်တာအဲ့တော့โทนี่လောက်ကောင်းมาပဲဒီจောက်แค้လေးมา ပဝင်းရည်တဲ့ဆီလီကွန်နဲ့အောက်ဆီဂျင်ကိုဖယ်နှစ်ခုမှာအောက်ဆီဂျင်ကိုဖယ်ထုတ်ဖို့ဆိုတာကဟုတ်လားဒီတိုင်း까요စားလို့လေ까요ဝါပြီးတော့အထွေးထုတ်လို့လေမရဘူးနောက်တစ်ခုကော်ဗယ်နန်စားထုတ်လို့လေမရဘူးဇွန်နဲ့ကလော်လို့လေမရဘူးအဲ့တော့ကျွန်တော်ဘာလုပ်မှလဲဆိုတော့ဒီပုံဆောင်ခဲလေးကိုအရင်ဆုံးမီးဖို့လေးကိုထည့်မယ်အေးဖြောမယ်နော်အဲ့တော့ကျွန်တော်ဒီ क्व တ်စ်လေးကိုမီးဖို့လေးကိုထည့်လိုက်မယ်ပြီးရင်တော့အေးဖြောမယ်ပေါ့နော်အေးဖြောတဲ့အခါမှာဟုတ်လား မီဖို့သုံးတယ်ပေါ့เนาะမီဖို့ကဗာမီဖို့လဲဆိုတော့ကျွန်တော်မပြောတော့ပါဘူးဘာလို့ဆိုတော့ဒါ၄အသေးစိတ်လိုက်ပြီးတော့ပြောရမယ့်အခြေအနေလည်းမဟုတ်ဘူးဟိုတင့်တော်တဲ့မီဖို့တစ်ခုကိုသုံးမယ်သုံးပြီးတော့မှဒီ क्व တ်ဆိုတဲ့ပုံဆောင်ခဲဆီလီကွန်နဲ့အောက်ဆီဂျင်ရောနေတာကိုကျွန်တော်အခြေချထူလိုက်မယ်เนาะအခြေချပြီးတော့အစွမ်းနှတ်တက်မြတ်ရေးဖျောသွလူပဲဟုတ်လားအချင်းတစ်ခုရောချင်တော့တကြားထည့်ရတယ်ပေါ့เนาะအခုလဲထုံနှီးလောက်အောင်မယ်အောက်ဆီဂျင်ကိုဖယ်ခြင်းနဲ့အတွက်အောက်ဆီဂျင်နဲ့ဓာတ်ပြူပြီးတော့ဟုတ်လားထွက်သွားမယ်အောက်ဆီဂျင်ထွက်သွားလို့ရမယ်ဟုတ်လားကက်မီကယ်အဲဒို့မဝင်လဲ အဲဒ <ion up PS 2> <playing Techn> ီတတုတခုခုကိုကျ oh ွန်တော်တို့ကမစ်လောက်ပြီးတော့မှထည့်ပါပေါ့နော်အဲ့တော့ဒီအแทဲကိုပါထည့်မှလဲဆိုတော့ကျွန်တော်ကအောက်ဆီဂျင်နဲ့လွယ်လင်းတခုဟလာဓာတ်ပြူနိုင်တဲ့ပစ္စည်းဖြစ်တဲ့ကာဗွန်ကိုကျွန်တော်ဒီမီဖို့တဲ့ကိုရောထည့်มาပေါ့နော်အဲ့တော့အစွမ်းနာကဆီလီကွန်နဲ့အောက်ဆီဂျင်ရောနေတဲ့ควาสကအေးဖြောထားရတဲ့အတွက်အေးပြိုနေပြီးနောက်ထပ်ထည့်လိုက်တဲ့ဟလာကာဗွန်မက်တေးရီယာရီရယ်ဒီแทဲကိုရောက်သွားတယ်အေးပြိုသွားတယ်အေးပြိုပြီးတော့ခုနကဆီလီကွန် drain outside ဖြစ်တ <im> ဲ့ silicon နဲ့ oxygen နဲ့ရောနေတဲ့အည်နဲ့ carbon နဲ့အည်နဲ့သွားရောတယ်ရောတဲ့အချိန်မှာ carbon နဲ့ oxygen နဲ့ဟာ reaction ဖ <im> ြစ်ပြီးတော့မှကျွန်တော် carbon <itation> monoxide carbon dioxide အနေနဲ့ကျွန်တော်ဓာတ်ငွေ့အဖြစ်အပြင်ထွက်သွားတယ်အဲ့တော့ဓာတ်ငွေ့အဖြစ်ထွက်သွားတဲ့အချိန်မှာ carbon ရင်ဟို oxygen ရင်ပြန်ပါသွားတယ်ပါသွားတဲ့အချိန်မှာဂျန်ခဲ့တာကဥထဲမှာဂျန်ခဲ့တာက silicon ပဲဂျန်ခဲ့တယ်ပေါ့နော်အဲ့ဂျန်ခဲ့တဲ့ silicon ကိုကျွန်တော်ကမိဖို့တွေကနေဂျိုးလို့ရပြီဟုတ်လားပြီးရင် ဒီဆီလီကွန်ကျွန်တော်လိုချင်တဲ့ဆီလီကွန်ရပြီလားအောက်ဆီဂျင်နေပါနေသေးလားဆိုတော့ကျွန်တော်ဓာတ်ခွဲခန်းမှာသွားပြီးတော့တက်စလုပ်မယ်။အော်โอเคဒါဆိုရင်တော့အောက်ဆီဂျင်မရှိတော့ဘူး။ဟုတ်လားအောက်ဆီဂျင်ဒီကာဗွန်နဲ့ reaction ဖြစ်ပြီးတော့အပြင်ကိုထွက်သွားပြီ။ဆီလီကွန်ပဲကျန်ခဲ့တယ်။ဟုတ်လားကျန်ခဲ့တယ်ဆီလီကွန်ရပြီဆိုရင်ကျွန်တော်ဗားလုံးပါလဲဆိုတော့အဲ့ဒီအိုးထဲမှာရှိနေတဲ့အငြေကိုပြန်ပြီးတော့အပြင်ကိုတုံချလိုက်မယ်။တုံချပြီးတော့မှဟုတ်လားဒီဆီလီကွန်ခဲရအောင်လုတ်လိုက်မယ်။အဲ့တော့ဒီဆီလီကွန်ကဟာဟုတ်လားအောက်ဆီဂျင်ထွက်သွားတာမှန်ပြီပဲ။ကျွန်တော်လိုချင်တဲ့လုံးဝ99% %ဟောလာ100%မရသေးဘူး98%ပဲရသေးတယ်ပေါ့เนาะ98နဲ့99လောက်ပဲရသေးတယ်ပေါ့เนาะဒါကြောင့်မလို့ကျွန်တော်ဒီထက်ပို့ပြီးတော့တန့်ໃဆိုင်အောင်ကျွန်တော်ထပ်ပြီးတော့ဟိုဒီထုတ်လုပ်တဲ့ပြူဝါဆီလီကွန်ရအောင်ထုတ်လုပ်ဖို့အတွက်လုပ်ငန်းစဉ်တွေကိုဆက်ပြီးတော့ကျွန်တော်လို့ရအောင်မှာပေါ့เนาะအဲ့တော့အစသချင်းကတော့ဟောလာကွတ်စတဲမှာရောနေတဲ့ဆီလီကွန်နဲ့အောက်ဆီဂျင်မှာဟောလာအောက်ဆီဂျင်ကိုကာဘွန်နဲ့ reaction ပေးလို့ပြီးတော့အပြင်ကိုထွက်သွားခိုင်းလိုက်တယ်ဆီလီကွန်ပဲကျန်ခဲ့တယ်ဒါဗိမာန် IC ဆီလီကွန်ဟာလိုချင်တဲ့ လုံအောင်ပြွားမရသေးဘူးလုံအောင်လုံအောင်ဟာလာကျွန်တော်အတန့်စင်ဆုံးအခြေအနေကိုမရောက်သေးဘူး98 99%လောက်ပဲရသေးတယ်ဒီထက်ပို့ပြီးတော့အတန့်စင်အောင်ကျွန်တော်ဆက်ပြီးတော့ထုတ်လုပ်မှုလုပ်ငန်းစဉ်တွေကိုဆက်လုပ်ပါမယ်အဲ့တော့ဒီသင်္ကန်းသားမှာတော့ကျွန်တော်က ్వ က်စဲမှာပါတဲ့ဒါဆီလီကွန်ကိုဖယ်ထုတ်တဲ့ဥပမာလေးကိုစမ်းပြခြင်းပဲဖြစ်ပါတယ်ဒါဆိုရင်ကျွန်တော်အခုချိန်မှာအောက်ဆီဂျင်ထည့်သွားပြီးပြတဲ့အတွက်98 99%အတန့်စင်ပြီးတာဆီလီကွန်ကိုရပြီပေါ့နော်အဲ့တော့နောက်ထပ်ပို့ပြီးတော့ဒီထက်တန်းစင်အောင်ကျွန်တော်နောက်ထပ်ဟာလာ 弥补你差铜币量，只能锡币量多一半呗。按今天咱奥的妈呗，送三百呗，住